ကျွန်တော်တို့ဒီလိုနေကြပန်းကင်းနဲ့ဓာတ်ဝင်ရတယ်ဆိုတာခင်မိတော့အောင်ပေါ့မင်္ဂလာပါကျွန်တော်တို့ရဲ့ AK5 family ကပြန်လဲကြိုးစားလိုက်ပါတယ်မမ်မာဝင်တွေကရှိုးမမ်မာတွေကတိုးတာမဟုတ်ဘူးဗျာတဲ့ကျွန်တော်တို့ကယော့သွားတာကျွန်တော်တို့ကရော့ယော့သွားကျွန်တော်တို့ကရောအင်းအားတောင်တင်းမလာဘူးကျွန်တော်တို့ကရောယော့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 သွားတယ်အဲ့ဘာဖြစ်လဲကျွန်တော်လည်းစဉ်းစားလို့မရဘူးတော့ဘုတိုင်ပင်ကြတာတော့ဖိုးတော်ပါဗျာအောက်ဆုံးကြတော့လေကျွန်တော်တို့ဘရောင်းမှာသမီးတို့သွားစားမှာဖြစ်ပါတယ်ကျွန်တော်တို့ဝိုင်းသူ3 3ရောက်ပါဆက်တဲ့ကျွန်တော်စားရတော့တာလေးကြည့်ပြကြပါဦးလို့ခုမြင်ရတဲ့ခင်းရတော့နေကြပဲခင်းဖြစ်ပါလေနေကြပဲခင်းလဲမဟုတ်ဘူးနေကြပဲခင်းတယ်ပဲပဲပဲတော့ရောပါတယ်ရောပါတယ်ဘယ်နာပါလဲဒီလိုလုံးပြီးနိုင်ပြီနေကြနေကြပြီးနေအားကြမလို့နေကြပဲခင်းပါနေကြပဲခင်းဟောကဲ့ဒီဘုံသားလည်းဒူဒူပဲရှိဒူဒူပဲရှိတကယ်ပါတကယ်လားကောတော့ဟာလေတော့ညာတော့ပါဟိုက်ရိုက်ဆာပေါ့ကျွန်တော်ရိုက်ရပါအောင်မရောက်တဲ့လူတွေရိုက်လို့ရရဆိုင်ဖို့ပါဆိုင်ဖို့ကတော့ရောက်မှရရတာပေါ့ရောက်ပါရဲ့ဘာကျင်တော့ Photoshop ပဲကဲကျွန်တော်တို့အဲ့တော့ဇာတ်ပုံလေးတော်တော်ဆွဲလိုက်ပါဗျာနောက်သားတော့ချိန်ပြပါလေဒီလိုပါဝိုင်းတော့လုံးပြင်ပြောရလို့ရှင်တော့ဒီလိုနမောသားတယ်ဒီလိုပေါင်းရခြင်းတတ်မှတ်ထားပါလေချက်ပါလေဆောင်းဆောင်းနေပါနဲ့ဆောင်းဆောင်ဆောင်းပါမယ်ဘောင်းထမဲတော့ပါဘာလေးဘာလေးဘာလေးအမဲကြော်ရဲကျဲဦးကြော်ရဲဒါဘဲနဲ့ဘဲကတ်ကြော်ပါဘဲဘဲကြော်ဘဲကြော်အတဲရီလာပါအတဲထုတ်ပြီးတော့ကြာပါတော့မယ်ဟိုကနေအိကြာကတ်ဆောင်ပါကျွန်တော်လိုက်မြေကိုခွင့်ရနေတယ်တန်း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 နေတယ်ยาวๆๆๆว่ะดิอป้วนนี่บ่มาฮะครับเดี๋ยวบ่ได้1 2โอเคโมดีอ่ะยังเฮ้ยไอ้โซ่ไอ้ไหนคณะนี่โหยจนเหยิบบ่เนี่ย
阿妹啊，别叫三姐，我妈在家里，妈打鸡不？先烤吧，你家给你的安利吧。你那要卤的。对，老板你都行啊，这个也不错啊。给陈老李，你家帮你的嘛？เจ้าพวกนี้ไปย้ายอยู่หรอเจ้าพวกนี้เตรียมมาพี่ได้มาจิ้มชูไปเดี๋ยวเลยเชื่อตุ้มย้ายเดี๋ยวมาเลยน้าทุกคนมาจะส่งยาเราบอกเนาะเอาไปเนาะตาตา